အိမ်မက်တယ်မက်တာပေါ့အိမ်မက်ထဲမှာလည်းခြားတာရှယ်ပဲခဏခဏမက်တယ်တိတယ်တိတယ်ကျွန်တော်လူလူရဲ့အဲ့လိုပဲအိမ်မက်မက်တယ်ခါလေရင်းထလာအိုက်တန်ချာမရောက်တိရမလားဟာအထိုင်နေနေအဲ့အဲ့အကြောင်းပြောနေရင်းနေကိုအရန်ပျော်လာပြီးတော့ခြားချင်လာကျွန်တော်ကမူးစီဝါကြိုက်တာလေအဲ့ကျွန်တော်ကမူးစီဝါကိုကျွန်တော်စေးထားစေးအစားတို့မဖြတ်တော့ဘူးဖြတ်တဲ့ကျွန်တော်တကယ်ရင်းနေရှိတယ်အဲ့တော့ပြန်ဆွဲထားပြန်ကောင်းတာအဲ့ဟိုအမူးစီဝါချန်ဆိုတာကောင်းတယ်ဆိုတာတကယ်တော့အဲ့ဂျင်းဂျင်းစကားစံခဲ့ရမှာဘူးကိုတောက်ခဲကောင်းနေတာဘာလို့မဖကောင်းနားထောင်တာစေးချရတဲ့ကောင်ပဲကောင်းနေတာပဝင်ချင်မကောင်းအရှိတာပေါ့ရှိတာပေါ့အိမ်မက်တယ်မက်တာပေါ့အိမ်မက်ထဲမှာလည်းခြားတာရှယ်ပဲခဏခဏမက်တယ်တိတယ်တိတယ်ကျွန်တော်လူလူရဲ့အဲ့လိုပဲအိမ်မက်မက်တယ်ခါလေရင်းထလာအိုက်တန်ချာမရောက်တိရမလားအထိုင်နေနေအဲ့အဲ့အကြောင်းပြောနေရင်းနဲ့ကိုအရန်ပျော်လာပြီးတော့ခြားချင်လာအမေကျွန်တော်ကဘာနဲ့ထိန်းတယ်လဲဆိုတော့ဒီလိုထိန်းတယ်လေတရှင်တော်ဝိညာဉ်တော်ကျွန်တော်ခန္ဓာကိုယ်ထဲဝင်ရောက်အုပ်စိုးပါတခင်ယေရှုနာမနဲ့ဖိတ်ခေါ်တယ်ဒီစိတ်တွေဖယ်ရှားပေးပါဒါကျွန်တော်ဖြစ်စေအခုဒီအောင်မြင်တယ်ခေါ်မှာပေါ့နော်စေးပြတ်သွားတာစနစ်ပတ်ချလဲမှာတစ်ခါမှမချကြည့်ဘူးကျွန်တော်အဲ့ဒီတုံးတယ်ဟုတ်ကျွန်တော်ကဘာလို့ဖြက်စေးတွေမတုံးလဲဆိုတော့ကျွန်တော်ကငကိုရဲဟာလူစီဝါကြိုက်တာဖြစ်တဲ့အတွက်အဲ့ဖြက်စေးပြန်ဆွဲတော့မှာဆိုလို့ဒါနဲ့ဆိုကျွန်တော်အားဆိုတော့အဖွားတောက်တဲ့ဒါယာစီပင်တို့ဟိုပါစီတွေ့ကြကျွန်တော်အကုန်တောက်တာကျွန်တော်ကမူးစီဝါကြိုက်တာလေအဲဒါကျွန်တော်ကမူးစီဝါကိုကျွန်တော်စေးထားစေးအစားတို့မဖြတ်တော့ဘူးဖြတ်တဲ့ကျွန်တော်တကယ်ရင်းနေရှိတယ်အဲ့တော့ပြန်ဆွဲထားပြန်ကောင်းတာအဲဆိုမဟုတ်ဖြစ်ဘူးတော့ငါအရန်ကြိုက်တာငါခန္ဓာကိုယ်ကလည်းမူးစီဝါနဲ့တက်တာဆိုတော့အဆင်မပြေဘူးဆိုတော့ကျွန်တော်ဆောင်းနာနေနဲ့ကျွန်တော်ဖြတ်တာအဲဒါကျွန်တော်ခုလိုနေနိုင်တာပေါ့နော်ဒါကတော့အဲ့လိုပေါ့အတွေးခေါ်ကတော့ပြန်တက်ရတယ်အတွေးခေါ်ကဒီမူးစီဝါလုပ်မယ်ဆိုရင်လက်စုပ်ကူတာများတယ်လေဘာလို့အဲ့လိုပြောလဲဆိုတော့ပောက်ပြရပဲစဉ်းစားဖြစ်တာတရားစီတကယ်ရှိရလေဒါဆိုလည်းတကယ်ရှိတော့ဟောအကြောင်းမလို့အဲ့ဒါကိုနိုင်တာဘုရားတကူပဲဖြစ်တဲ့အတွက်ကျွန်တော်မညာယေရှုဘုရားကိုခန္ဓာကိုယ်နဲ့ကျင့်ဝတ်ခိုင်းတာပေါ့အဲ့လိုနဲ့ကျွန်တော်အခုထိနေနိုင်တော့တာပေါ့ဟာဆယ်နှစ်ကျော်မှာတစ်ခါမှအဲ့လိုကိုယ်တွေကအဲ့လိုရဲစိတ်တို့ကရောက်တာပြီဒီဒီအိစာနဲ့တစ်ခါမှမဖြစ်ခဲ့ဘူးလားဟောကိုစိတ်ကြောင့်ပဲစိတ်ကိုပဲစိတ်ကံနိုင်ခဲ့တာဒီဥစ္စာလို့ရှိနေတယ်ဆယ်နှစ်ကျော်ပြောင်းနေရှိစိတ်ကမဖြစ်နိုင်ဘူးဥပမာကျွန်တော်ဆမ်းပြီးပြီဒီချောကစိတ်ကအဓိကပဲဆိုတာမဟုတ်ကျွန်တော်ဆမ်းပြီးပြီထမင်းမစားပဲနေကြည့်ဟာမရဘူးအားချိုင်းနေကြည့်တာထမင်းစားပဲနေအောင်မှငါစိတ်ဘယ်လောက်တက်နိုင်လဲလူဆိုမဖြစ်နိုင်ဘူးလေဗျာအတွေးတားနဲ့ကိုယ်ကဘယ်လောက်ပဲထိန်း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 ပတ်ဝန်းကျင်အတိုင်းပိုင်းစိတ်ကဒီခန္ဓာကိုယ်အတွေးတားလိုက်အသက်အမြင်အနှိမ်ကျဆိုတာရှိတယ်လေစိတ်ကမဖြစ်နိုင်ပါဘူးစိတ်ကိုဦးစားပေးတော့မှားပါပဲစိတ်ဆိုတာခံစားချက်ကောင်းမှုကတော့ဖြာတရားလုံးမရမှာလက်စွာရှိတာဖြစ်တဲ့အတွက်စိတ်ကိုဦးဆောင်လို့နမတစ်ထားလို့မရခန်းစားချင်းနဲ့တော့မမှာပဲဖျားတကူနဲ့တော့မအဆင်ပြေပါဟုတ်ကဲ့ကျွန်တော်မူးစရာတော့ဒီအရက်နဲ့ဖျားပြောတာမဟုတ်ဘူးနော်ကျွန်တော်ရဲ့တရားဟောစရာတွေပင်လင်ဆရာဝန်လက်မှတ်နဲ့တောက်ရတယ်အိခန်ဒီတိုင်းဝိုင်းကအစကျမ်းမာရေးကနှလုံးသွေးကြောကျင်းတယ်လေဘာသာရေးတောက်ရယ်ဆိုတာကအလွန်ကျွန်းတောက်ပြီးလူမန်းတူမန်းမသိလမ်းဘေးမှာလဲတာတို့အရက်ဟိုတောက်တာလုံပြီးတော့မကောင်းတာလုံးမှုမှာဆိုလို့တားတာကုလိမင်းနဲ့ကိုတောက်ရတယ်တောက်ရတယ်လေဒါလည်းဖန်ဆင်းချင်းနဲ့ကနေဖြစ်လာတဲ့အရာတစ်ခုပဲအရက်ဆိုတာဘီယာဆိုတာပုံမှန်တောက်ဆီးဖြစ်တယ်တန်ဆေးလုံမေးပဲကျွန်တော်ကဒီကောင်းစင်တက်တယ်ဆိုတာအရက်ဘီယာတမမပြောဘူးကျွန်တော်ကြက်ဘီယာချက်ရမ်းကြိုက်တာဝီနေလို့လေကြက်ဘီယာချက်ဆိုင်သွားမယ်ဆိုဘီယာများတဲ့အဲယူရာဆိုပြပြတာလေကျွန်တော်ပြောတာယာမတို့ဘိန်းဖြူဘိန်းမဲကက်မီကယ်ဓာတုဗေဒလေအဲ့လိုမူးရေးဆေးဘွားဆွဲပြီးဘဝပြက်နေတဲ့လူငယ်တွေကျွန်တော်ကကောင်းစင်တက်တာအဲ့တော့ကျွန်တော်တို့ကမူးရေးဆေးဆွဲတဲ့လူငယ်ကဘူးတိုင်းကိုထဲကျင်တဲ့လူငယ်များတယ်ဟုတ်တယ်ကျန်တဲ့ထူထောင်ရေးလုပ်တဲ့ဆိုတာလေဒါအခုတို့ပဲရှိတာပေါ့တော်တော်များများပြည်နယ်ထူထောင်ရေးဆိုတာသိစိတ်ကဟောကျွန်တော်သူကြတော့မြူးရေးဆင်းတဲ့လူတွေကပြည့်ပဲထားတဲ့လူတွေအများကြီးပဲဟုတ်တယ်ကျွန်တော်ထူထောင်ရေးလည်းလုပ်ပြီးကျွန်တော်လားတနာလို့လေကျွန်တော်ကအဘွားလည်းလာတာဖြစ်တယ်လို့ဘိန်းတက်စကန်တော်တော်များကျွန်တော်ရောက်တယ်တနင်္ဂနွေလုံးနီးပါပေါ့နော်အချင်းထောင်တော်တော်များလည်းကျွန်တော်ရောက်ပြီးပြီလူငယ်တွေအများကြီးပဲဗျာမိန်းကလေးတွေအစဖြူးဖြူးချောချောလေးတွေမိဘမပြောနဲ့ကျွန်တော်စိတ်မကောင်းစိတ်တိခိုက်တယ်အဲ့လိုတော့အဖာများတော့ကျွန်တော်သူ့အတွက်တနာလာတာအလုတ်ချင်းစိတ်တွေပေါက်လာတယ်။အားကြောင့်အခုလိုလိုရချင်းဖြစ်တယ်။အစတော့ကျွန်တော်ကဥမြင့်ကိုပြောသေးတယ်တော်ပါ။ကျွန်တော်ခေါင်းစဉ်ပြောင်းကောင်းမလားမသိဘူးပေါ့။ပြောင်းနေတယ်။ကောင်းနေတယ်။အော်ဟုတ်ကဲ့ချကွာလို့။ဒါကြတော့ကျွန်တော်လည်းပူကောင်းရတာပေါ့။ဒီဘယ်လိုပြောမလဲဆိုတော့ကံပါလာတာပေါ့။ညီမလို့ဆိုရင်လေရင်းဆက်ပေါ့နော်။ဒီချိန်မှာဒါလုတ်ရမယ်ဆိုတော့ကံပါလာလို့။ငကိုနဲ့လုတ်ချင်တာလည်းပါတယ်။အားလည်းပါတယ်။ကဲ။အမိမရဲ့ရင်ချိုးမှာပေါ့။ပတ်ဝန်းကျင်ကလည်းဘယ်အမြင်ကြည့်မလဲ။ကိုကိုနဲ့ယူပြီးရှောက်လို့နေတော့ပဲချင်ဘူးဒုက္ခပေးရင်ပေးနိုင်မလဲမသိဘူးဆိုတော့စိုးရိမ်ပြီးတတိထားနေရတဲ့အနေအထားဖြစ်တာ哦အားကြောင့်မလို့မကောင်းပါဘူးပတ်ဝန်းကျင်တော့မကောင်းဘူးအဲဟိုမူးစီဝါချန်ဆိုတာကောင်းတယ်ဆိုတာတကယ်တော့အဲဂျင်းစကားစမ်းခဲ့တာမဟုတ်ဘူးကိုတယောက်ထဲကောင်းနေတာ
ဘယ်သူမှမကောင်းနားထောင်တာစေးချရတဲ့ကောင်ပဲကောင်းအဝင်ချင်မကောင်းဆိုလိုတာဖက်ဖက်ကဟိုပေါ့လုပ်ငန်းဆိုင်ရာတွေမီတာစုဝိုင်းပိုင်းဆိုင်ရာတွေအလူမှုရေးဟိုပတ်ဝန်းကျင်ပိုင်းဆိုင်ရာတွေအကုန်ထိခိုက်ပါတယ်လူညွန့်လည်းတုံးပါတယ်အားကြောင့်ဒါနတ်ဆိုးရဲ့လက်နက်တစ်ခုလိုဖြစ်နေတာဖြစ်တဲ့အတွက်မလို့ချဖို့တော့ကျွန်တော်ကတတ်တွန်းချင်ပါတယ်နော်နောက်ဆုံးနေတယ်အလူငယ်တွေကိုဒီကနေ့ပါရင်ပြဿနာတွေကကျနာလူငယ်တွေလူငယ်တွေနော်ခစ်ကလည်းတူတက်တယ်စာအုပ်စာပေးကလည်းအများကြီးထွန်းကားတာဟုတ်နော်ခစ်နောက်မလိုက်နဲ့ဖျားနောက်လိုက်ပါတင်ဖျားနဲ့ပဲဆင်းရှင်းရမှာလူငယ်တွေအောင်မြင်ချင်လားခစ်မိချင်လားလူဝင်စနာပြည့်စုံချင်လားဘုရားတရားများလို့ကျွန်တော်ဒါပဲပြောချင်တယ်။ဘာကြောင့်လဲ?မတည်တဲ့လူမှမရှိတာနော်။ခြောက်စားတာလည်းမဟုတ်ပါဘူး။အချိန်မီးတွေ့တော့နိုင်တယ်နော်။တင်ကြိုင်ကုန်းမှာတလားတားလည်းတည်တာပဲ။တနစ်တားလည်းတည်တာပဲ။ငါငယ်သေးလို့မတည်ဘူး။အဲငါအခုကတရားရှာမယ့်အရင်မလို့ရဘူးမလို့ရအောင်။မိဘတွေကလည်းတွန့်တယ်မှာနော်။ဒါမှကိုယ့်ရဲ့တားတွေများကိုယ်ပြန်ပြီးစိတ်ချမ်းသာအောင်ထားမှာ။ကလေးတွေပျက်စီးတယ်ဆိုတာမိဘနဲ့လည်းဆိုင်ပါတယ်နော်။စိတ်တော့မဆိုးပါနဲ့ချစ်လို့ပြောတာပဲ။လူငယ်တွေပြောချင်တာအဲ့ဒါပဲ။မိဘစကားနားထောင်။ဘုရားတရားများလို့ဒါပဲ။ဟွန်းချူရှိပါရဲစူတောင်းလေစူတောင်းလေမဟုတ်စူတောင်းဖျားတကယ်နားညောင်းတယ်မဟုတ်မပြောင်းပါနဲ့နော်ပြောင်းနေဆိုနဖူးပဲကောင်းတယ်နော်အားကြောင့်ဖျားတရားများလို့ကြောက်ဖို့ကျွန်တော်ကုလတော်အနေနဲ့ချစ်လို့ပါနော်တိုက်တွန်းချင်ပါတယ် Thank you ပါ Thank you